quindi siamo più scambiati e confiate di essere male. ဒီမိုကရေစီစနစ်ကိုဒီမိုကရေစီစံတုံးစံထားနာထားတွေကိုယုံကြည်ရဲ့ဆိုရင်အဲ့ဒီလိုပဲလုပ်ရမယ်။ကိုဘာပဲလုပ်လို့ဒီအဖွဲ့အစည်းတစ်ခုဒီမိုကရေစီကိုယုံကြည်တဲ့အဖွဲ့အစည်းတစ်ခုပုံပုံတူတစ်ခုအစိုးရတစ်ခုဆိုတာကိုဘာကြောင့်ဘာလုပ်ရဆိုတာပြည်သူတွေရှင်းပြရမယ်။ဒါပြည်သူတွေရဲ့စိတ်ပိုင်ခွင့်ပဲ။ဒါမှမဟုတ်ရှင်လာလို့ပဲကြည့်နေရတော့ဆိုတာဒါဒီမိုကရေစီမဟုတ
င်ပါတီနေနဲ့ထူထောင်ခဲ့တာ1988ခုနှစ်ကပါအဲ့ဒီထူထောင်ခဲ့တုန်းကလည်းကျမတို့ဘူဝါဒသဘောထားတွေပြည်သူလူထုကိုရှင်းပြခဲ့ပါတယ်ကျမတို့ဘာဖြစ်လို့ဒီအဖွဲ့ကိုထောင်တယ်လဲဒီပါတီနိုင်ငံရေးလမ်းဆိုတာဟာမလွဲမသွေမသွေဒီမိုကရေစီနိုင်ငံကိုသွားရတဲ့လမ်းဖြစ်တယ်အဲ့ဒီတော့ကျမတို့ဟာဒီမိုကရေစီကိုစစ်စစ်မှန်မှန်ထောက်ခံမဲ့ပါတီတစ်ခုထူထောင်ပြီးတော့ဒီနိုင်ငံမှာဒီမိုကရေစီအမြင့်တွေရေးအတွက်လူ့ခွင့်ရေးတွေအပြည့်အဝကာကွယ်နိုင်ရေးအတွက်ကျမတို့နောင်အာဏာရှင်စနစ်တွေပြန်ပြီးတော့မပေါ်လာရေးအတွက်ဒီပါတီကိုထူထောင်ခဲ့တာဖြစ်ပါတယ်မူရည်ကကျမတို့လုပ်ခဲ့တော့ဒီဟာကြီးအောင်မြင်ပြီလားဆိုတော့အခုထိတော့မအောင်မြင်သေးပါဘူးဒါကျမရိုးရိုးပဲပြောတော့ကျမတို့လူသွေးရဲ့အားလုံးကိုကျမတို့ပြည်သူတွေပြည့်ပြည့်ဝဝမရသေးပါဘူးနောက်ပြီးတော့လည်းကျမတို့ဒီမိုကရေစီစနစ်ဆိုတာဒီနိုင်ငံမှာတကယ်တော့မရှိသေးပါဘူးနောက်ပြီးတော့အာဏာရှင်အစိုးရကြီးတရေမတည့်ရေးဆိုတာလည်းပြန်ပြီးတော့မပေါ်လာရေးပေါ်လာရေးဆိုတာလည်းမရေရာတဲ့ကိစ္စတစ်ခုပဲအခုထိဖြစ်နေသေးပါတယ်ဒီမိုကရေစီဖွဲ့ချုပ်ကပြန်လည်ပြီးတော့မှတ်ပုံတင်ပြီးတော့ဝေကောက်ဘွဲဝင်လာဆိုပြီးတော့ဒီမိကုံးကထွက်ခဲ့ပြီးတော့ကျမတို့ကနေပြီးတော့ဥပဒေတရားဥပဒေအရကျမတို့ရပ်တည်ခဲ့ရတာအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကလက်ဦးအစကတည်းကမှတ်ပုံတင်ခဲ့တဲ့ဥပဒေတွေအရဆိုပြီးထပ်ပြီးတော့မှတ်ပုံတင်စရာမလိုဘူးဒါကြောင့်မလို့ကျမတို့မှတ်ပုံမတင်ဘူးနောက်တစ်ခုကလည်းမပုံတင်ရမယ်ဥပဒေထဲမှာကျမတို့လက်မခံနိုင်တဲ့အချက်တွေပါနေပါလေဥပမာဆိုလို့ရှိလို့ရှိရင်အချင်းကြနေတဲ့ကျမတို့အဖွဲ့ချုပ်ဝင်တွေကိုထုတ်ပြရမယ်ဆိုတဲ့အချက်အချင်းကြနေတဲ့ကျမတို့အဖွဲ့ဝင်အများစုဟာနိုင်ငံရေးကိုတက်တက်ကြွကြွလုပ်လို့ဒီမိုကရေစီဘက်ကမမမမရပ်တည်ခဲ့လို့အချင်းကြကြတဲ့အဖြစ်တော့ဒီလိုကျမတို့ရဲ့ပါတီနဲ့ကျမတို့ရဲ့ဘူဝါဒနဲ့ဒီမိုကရေစီစံနှုန်းစံထားတွေပေါ်မှာသစ္စာရှိတဲ့လူတွေကိုအဖွဲ့ကနေပြီးတော့ထုတ်လိုက်မယ်ဆိုတာဟာဒါမှအစ်မတန်မှမိဘမရှိတဲ့အလို့အစ်မတန်မှအောက်တန်းကျတဲ့အလို့ဆိုပြီးကျမတို့အဲ့ဒါကြီးရတယ်လဲပါပါလေအဲ့ဒါလည်းကျမတို့သဘောမတူနိုင်ပါဘူးဘာဖြစ်လို့လဲဆိုတော့အခုကျမပြောရတယ်နော်ဒီပရိသတ်ထဲမှာ2008ဖွဲ့စည်းပုံအခြေခံဥပဒေကိုတကယ်လေ့လာဖူးတဲ့လူတွေဆိုလက်တစ်ဆုပ်လောက်ပဲရှိမယ်ရှင်ဟုတ်တယ်မလားဒီတော့တကယ်တော့အဲ့ဒါလေ့လာတဲ့နိုင်ငံတစ်နိုင်ငံရဲ့ဖွဲ့စည်းပုံအခြေခံဥပဒေဆိုတာလူတိုင်းလူတိုင်းရဲ့ဘဝနဲ့ဆိုင်တယ်တခြားဥပဒေတွေအပေါ်ကနေပြီးတော့လွှမ်းမိုးထားပြီးတော့ဒီနိုင်ငံရဲ့အနာဂတ်ပုံစံကိုနှောင်းမှုထားတဲ့ဥပဒေပဲ။ဒါကျမတို့ကတော့တာဝန်ရဒီဥပဒေကိုသေချာချာလေ့လာတယ်။ဒီ2008ဖွဲ့စည်းပုံအခြေခံဥပဒေကိုကျမတို့လက်မခံနိုင်တဲ့အကြောင်းကအခြေခံအဖြစ်ဆိုရင်နှစ်ကြောင်းရှိတယ်။တစ်ကြောင်းကရေးဆွဲတော့ပြည်သူတွေရဲ့ကိုယ်စားလှယ်တွေကရေးဆွဲခဲ့တာမဟုတ်ဘူး။ပြည်သူတွေကိုစိုးမိုးမဲ့ဥပဒေဆိုတာပြည်သူတွေရွေးချယ်ထားတဲ့ကိုယ်စားလှယ်တွေကရေးပိုင်ခွင့်ရှိရဲ့လို့ကျမတို့ကယုံကြည်တယ်။ဒါကဒါကတကြောင်းပဲ။နောက်တစ်ကြောင်းကတော့ဒီဖွဲ့စည်းပုံအခြေခံဥပဒေထဲမှာပါဝင်တဲ့အချက်တော်တော်များများဟာဒီမိုကရေစီစံနှုန်းစံထားတွေနဲ့မကိုက်နိုင်ဘူးပြီးတော့ဒီအားလုံးချုပ်မှုပြီးပြောလိုက်မယ်ဆိုရင်ဒါဒီမိုကရေစီကြတဲ့ဖွဲ့စည်းပုံအခြေခံဥပဒေမဟုတ်ဘူးရဲဘုံကြီးနဲ့ရဲကြီးရတဲ့ဒီမိုကရေစီမကြောက်ဘူးပါဝင်တဲ့အချက်တွေကလည်းဒီမိုကရေစီမကြောက်ဘူးဒါကြောင့်မလို့ကျမတို့ကနေပြီးတော့အဲ2010လုံးကစူးစားရတယ်ပေါ့နော်ဒီလိုကျမတို့လုံလိုက်ခြင်းအဖြစ်အဖွဲ့ကိုဘယ်လောက်ထိခိုက်နိုင်လဲအဖွဲ့ဝင်တွေဟာတစ်ခါပြန်ပြီးထောင်ထဲရောက်သွားနိုင်လေဆိုတော့သိရတဲ့ကျမတို့ဟာပြည်သူပေါ်မှာသစ္စာမဖောက်ချင်တာနဲ့ပြန်ပြီးတော့ဒီအဖွဲ့စုအဖြစ်ပါတီကိုမှတ်ပုံတင်မှုဆိုတော့ကျမတို့ဆုံးဖြတ်လိုက်ပါတယ်နောက်တစ်ကြောင်းရှိပါသေးတယ်ကျမတို့အဲ့ဒီတုန်းကအမျိုးသားဒီမိုကရေစီဖွဲ့ချုပ်ကိုပြန်ပြီးတော့မှတ်ပုံတင်ခဲ့တယ်1990ခုနှစ်ရွေးကောက်ပွဲရလဒ်ကိုပယ်ရမယ်ဆိုတဲ့အနေထားဖြစ်သွားတယ်။ဒါတော့ကျမတို့ကဒီရလဒ်ကိုမပယ်နိုင်ဘူး။တချို့ကဘယ်လိုထင်လဲဆိုတော့1990ခုနှစ်တုန်းကမြို့သားဒီမိုကရေစီအဖွဲ့ချုပ်က80ရာခိုင်နှုန်းကျော်နဲ့နိုင်ခဲ့လို့အာဏာလုံခြင်လို့ဒီ1990ခုနှစ်ရွေးကောက်ပွဲရလဒ်ကိုဆုတ်ကန်ထားတယ်လို့ထင်ကြတယ်။
ไอ้เรื่องของเขาบอกชาวกัวกูจะกูเนี่ยเจ้ากัวยันละสิละปีดูดูดูเอ๋ยชันจ้ากูยังเป็นฮัตเต้ยันละไอ้เรื่องไอ้ยันละกูเปรย์สิละฮะปีดูเอ๋ยชันจ้ากูเปรย์เปรย์จริงปีดูเลี้ยงท่าจริงที่เด็กสุดๆมาเลยไอ้เรื่องกูยันเดียวจะอยู่ในมะปุ่มเนี่ยปาร์ตี้เนี่ยมะปุ่มไม่เต็มมือที่มาเราอุบัติเหตุอ่ะไม่เต็มมือเสร็จไปเลยยัดดินทรายเนี่ยสุดเราแต่ยังไม่มาเนี่ยก็เช่นที่มาเราจะเช่าบ้านเช่าบ้านเนาะถ้าเกิดว่าเนี่ยเช่าทรายเป็นไรเดี๋ยวเนาะที่มาเราเนี่ยการที่บอกเรื่องที่ไปเจอกันจะทำกูว่ากูจะเนี่ยมาคุณเนี่ยคืออะไรอุบัติเหตุเข้าคู่เพื่อสุดเราเพื่อที่เดียวกันเรามาเจ็ดเจ็ดเจ้าเจ้าเสียงอ่ะป้าวันนี้ปุ๊กกูสิโรที่มาเราคุ้มมุกีเนี่ยที่ที่นี่ร้านเลยด้วยกูมีเจ้าบ้างจำไม่ได้ที่มาเราที่อุบลเท่ากูเพื่อนอ่ะที่ก้าอาชีโนที่มาเราเด็กดูเด็กกูเท่ากูคือเด็กเลยสิโรนายการยี่จริงจังที่มาเราเรียกอุบลเลยอ่ะก้าวไปเลยพวกเด็กเรียนเนี่ยจังหวะอะไรที่เกิดสายเนี่ยพัฒน์ลูที่มาเราอุบลเลยอ่ะเท่ากูไปเกิดอะไรที่มาเราเราบอกเราเอาเงินมุ่งชีเลยสิโรเอาเงินมาจำได้ไหมที่มาเราสร้างมาเรียบร้อยที่นั่งไงเนี่ยพัฒน์ลูดูดูเดียวกูพันสี่เดียวเดี๋ยวสยามยงเนี่ยสูงชีตัวสยามยงเป็นยังไงกูสี่ยังก็ทุกท่าพี่เนี่ยที่เป็นเนี่ยสิที่เดียวนั่นล่ะเอ็มจำมาเนี่ยไหมเราจะช่วยเองสิ่งเหล่านั้นมาอะไรล่ะมาเก่าเราพันธุ์เราดูดีเลยเป็นเด็กเป็นบ้านเนี่ยไม่กินเจ้าเลยไงพันธุ์สิ่งเราเดี๋ยวยังเนี่ยพัฒน์ผู้เรียนอาวุธสิ่งเหล่านั้นมุ่งจะดูไล่แก่สิ่งเราไม่กินเจ้าเองจะไม่เอาเลยปัสสิอาลุงที่บ้านเนี่ยสุดปุ๊บก็เลยไม่ชิบอพยพเสียไม่ชิบแต่ไม่เพียงไหนดูตัวนี้เลยโอ้ไม่ดีเราไม่ดีมู้สุดเราพัฒนาอุตสาหกรรมเล็กๆแล้วพวกเราตีเรปกุลีตีเรอพ่อไอ้สิ่งเนี่ยตายเงี้ยพี่เราเลวอ่ะเอร่าเลวกว่าจ้าเราเว้ยไม่ได้เอร่าโอ้งาเว้ยที่เรื่องนี้เอาไม่รู้สิงาอาทิตย์เต็มเลยสุดจ้าตัวเองมาหน้าเลยเว้ยทำยังไงเราจ้าเราเลวอ่ะไม่ใช่จ้าเราไม่ดีไม่เอาหรอกจะช่วยจะช่วยดาวินสิ่งเดียวเสียงยังจริงสันดานเกี่ยวว่าสิ่งพี่เราจะพี่ดูมาบ้านไม่ได้จ้าเราไม่เอาเงินเลยเออจ้าเราไม่สามารถดูลูกแม่สิ่งพี่ดูจ้าเราเสียงยังพี่ดูพี่ดูจังจังจ้าเราพี่ดูลูกที่มาเลยเออจ้าเราทักทายจ้าว่าอาเป็นอาเป็นจ้าว่าผู้มาสื่อเสียงนี่ลำพังไม่เป็นจ้าแต่จ้าเราผู้มาเจอแล้วเนาะโอ้ลำพังลูกยาวเลยสุดแล้วก็เนี่ยเป็นจ้าว่าแต่เนี่ยลำพังแก่สื่อเสียงเบลูนี่อามาเบลูน้ำเงาผ่องเลยน้อเบลูเทนเตกว่าเลยสุดแต่เสร็จแล้วซึ่งจะทำแล้วผ่องเปลี่ยนเปลี่ยนอะไรเช่นนี้ไม่กล้าเลยน้าพี่เราเนี่ยสว่างจิ๋วเราแต่คะแนนเนี่ยคะแนนมาสี่กว่าก็จิ๋วมาจิ๋วก็จำยาลูกเด็กดีจำยาช่วยกูเนี่ยไอ้ที่เป็นกูพูดเลยเช่นเนี่ยสันนิพพานลูกเช่นจิ๋วก็ปีดูเรียกว่าเลยสี่กว่าเองเจ้าแม่จิ๋วก็ปีดูเรียกว่าเลยสี่กว่าเองเจ้าแม่สิบละแล้วมาอีพ่อผู้สี่เจเนี่ยสิบละไอ้ที่เราเช่นจิ๋วก็ยังอันนี้พักตาบีมาพ่อแม่สิ่งพ่อมาสิ่งพี่แม่ส่วนนี้เอริยาวเบียดยาวมันเนาะทำยศราชิมุกฤษีเสน่ห์เอียส่วนยาดูยาวอะไรเนี่ยปัจจุบันส่วนนี้ยังไม่ดีเลยเนี่ยพ่อเชียร์เชียร์ดีใจรักคุณลุงตัวแทนนี่ทำไมแม่ดีว่าช่วยอะไรเออดีว่าช่วยเด็กค่ะเบียดยาวช่วยเลยเบียดปงจานี่ช่วยเลยเบียดไทยจันเนี่ยโยเบียมเนี่ยเอ้าฮะปีดูเนี่ยช่วยเลยดีมาปียาดูยาได้เนี่ยช่วยเลยดีมาลงมาเช่นเดียมาดีมากเลยที่เขาเป็นอาณาจักรชอบยาได้เท่าไรเท่าพนักงานเอ้ามือว่าเอ้ามือว่ายาเลี้ยงยาเอ้ามือว่าจะได้เดียวลงขายแล้วท่าเลยซึ่งได้เมื่อที่มาเราหาเวบานาโกเล็กปานเนี่ยอาจารย์ที่เจ๊เดียวน้าชาวเนี่ย
ီသူကိုဒီလူရဲ့အင်အားကိုအားကိုးနေရတဲ့အဖွဲ့မလို့ဒီသူနဲ့ဆန့်ကျင်ပြီးတော့မလုပ်ဘူး။ဒါပေမဲ့အကယ်၍အမားတို့ဟာဘုရားနာမဥပမာတင်သွားတယ်လို့မသာသာတဲ့အင်အားတွေကောင်းတယ်ဆိုလို့ရှိရင်တောင်းမှတောင်းလို့စေယုံတဲ့လေလို့ဒါမို့ခီးသွားမှာလို့ဆိုလို့ရှိရင်ဘယ်လိုပုံစံနဲ့ကြိုတင်မဲ့ပြရမလဲဆိုတာကျွန်တော်ဖွင့်ပြကြတယ်ဆိုတော့ပညာရေးသင်္ကန်းရေးဟိုလက်ကားဆောင်ဆောင်ဝေးပါမယ်။အဲ့ဒီတိုင်းကလွတ်ကြအောင်ဒီမှာအဲ့ဒီတရေနေပြီးတဲ့ပါမင်းရုပ်ကြီးတဲ့နိုင်ရုပ်ရှင်ဒီမှာနောက်အောင်နိုင်ကိုလာခဲ့မြန်မာရေးကိုကြားပါရုပ်ကြီးတဲ့မလေးမိုင်းလည်းဒီမှာသုံးပါပါမယ်ဒီမှာရောမလေးမိုင်းလည်းဒီလိုအားသုံးပါပါဒီမှာရောအားလုံးအဲ့လိုတူဖို့တူဘူးပေါ်တူစစ်တာစေနာထားပြီးတော့ပြုပြင်သွားတယ်ဆိုရင်ဒီမှာရောမလေးမိုင်းလည်းဟာဟိုတူတဲ့ဖို့သိကြတော့ခက်ပါဘာလို့ဆိုတော့ဒီမှာတပတ်တုန်းကလာတာဖြစ်နေတာလေအားကြောင့်ရောတော့ဖြစ်ပါတယ်သူတို့မြင်လာပြီရေတော့မြင်တယ်လို့ခုတော့မြင်လာပြီရေဒီမှာတော့နိုင်တာပေါ့တော့အခုရေးလာတယ်ရပါပြီဆိုရင်သူတို့ကိုအများထင်းထင်းတော့သူကြောတော့ဆက်သွားမှာမဖြစ်ဘူးဆိုတော့အဲ့လိုပြောတာကျောင်းရဲ့နိုင်ငံအလားအလာအင်တာပါးနားရတဲ့နိုင်ငံဖြစ်ပါတယ်။ဒီလားလာတဲ့ဟောင်းကောင်ကလာတော့အလားအလာအဖြစ်နေတယ်ဒီကဲအဖြစ်အစ်စင်ကိုကြောက်ပါပါ။ဒါကြောင့်ဒီမှာလေသံတန်းချင်းသံတန်းချင်းလုတ်တဲ့လုတ်ထိုက်တာကိုလုတ်သွားတော့အဖြစ်ဒီဘားတို့ရဲ့အိမ်မက်ကြီးကျောင်းပိုင်းရဲ့ကျော်ရည်ရဲ့ဟာအိမ်မက်ကပါတယ်ဒီကဲလက်တွေအဖြစ်ကြီးဖြစ်အောင်လို့အားလုံးကြိုးစားကြပါလို့ဒီမှာဆန္ဒပြပါမယ်ဒီလိုမျိုးတော့ကျေကျေတော့ဒီမှာလုံးနေလုံးပါလုံးရဲ့အတိုင်းနဲ့ပြည်သူလူထုကိုကျေးဇူးတင်ပါတယ်လို့ပြောရတယ်ဒီမှာလို့ထောက်ခံတယ်လို့အားပေးတယ်လို့အခုထိလည်းဒီမှာလို့ဝင်းအားပေးတော့ဒီမှာလို့ရက်တင်နိုင်အောင်လို့အားဖြစ်တယ်ဟိုအချိန်လုံးပေးနေတဲ့ပြည်သူလူထုကိုဒီစစ်တင်ပါလေနောက်လည်းအများကြီးကျေးဇူးတင်ကြရအောင်ဖြစ်နေပါစေBebe, no, no.